online ပေါ်မှာပဲဝယ်ယူစုဆောင်ပြန်ထုတ်ရောင်းလို့ရတဲ့ Bitcoin တို့လို cryptocurrency ခေါ် digital ငွေကြေးဝယ်ယူစုဆောင်သူတွေအတွက်အခုတလောအလားအလာကောင်းနေမြင်လာရပါတယ်။ကမ္ဘာငွေကြေးဈေးကွက်ထဲမှာ Bitcoin တွေဈေးတက်လာတာကြောင့်အင်ဒိုနီးရှားနိုင်ငံက Bitcoin ဝယ်ယူစုဆောင်သူတွေပျော်နေကြပါပါ Ya yang pasti sih menguntungkan dalam artian Bitcoin ဝယ်ထားသူတွေကျင်းသေးပေါအများရမှာပါ Bitcoin တွေကဈေးတက်လာရုံနဲ့မကပဲကျွန်တော်အတွက်တော့ငွေကိုပို့ပြီးစုမိဆောင်မိဖြစ်စေပါတယ်အားလုံးသိတဲ့အတိုင်းပဲကမ္ဘာစီးပွားရေးကအတော်ကိုကြက်တဲ့လာနေခြင်းတစ်ဖက်မှာကျွန်တော်တို့နိုင်ငံငွေကြေးတန်ဖိုးကလည်းကျလာနေခြင်းမှာ Bitcoin တွေကိုဝယ်ယူစုဆောင်ထားတာကအတော်လေးအကျိုးရှိစေပါတယ်လွန်ခဲ့တဲ့15နှစ်16နှစ်Bitcoin တွေစပေါ်လာခြင်းကနေအခုထိ Bitcoin ငွေတန်ဖိုးအခုလောက်ထိဈေးတက်လာတာမျိုးမကြုံဘူးလို့အင်ဒိုနီးရှားရဲ့ Digital ငွေကြေးဒိုင်တစ်ခုဖြစ်တဲ့ Toko Crypto ရဲ့ဈေးကွက်မန်နေဂျာ Wan Eva ကမှတ်ချက်ပေးပါတယ်။လက်ရှိကမ္ဘာမှာနိုင်ငံအများအပြားကနိုင်ငံတကာငွေကြေးလဲလှယ်မှုနဲ့ငွေလွှဲပြောင်းမှုကိစ္စတွေမှာ American Dollar ကိုဈာခံအဖြစ်အသုံးပြုနေကြပေမဲ့စီးပွားရေးကုမ္ပဏီကြီးတွေကအစပြုပြီး Bitcoin ငွေကိုအဓိကထားသုံးလာကြမယ်ဆိုရင်စီးပွားရေးဖွံ့ဖြိုးလာနေတဲ့နိုင်ငံတွေမှာပါ Bitcoin သုံးဆွဲတဲ့လမ်းကြောင်းပေါ်ရောက်လာမှာပါလို့ဈေးကွက်အကဲခတ်တွေကရှုမြင်ပါတယ်။နိုဝင်ဘာလ5ရက်2024အမေရိကန်ရွေးကောက်ပွဲမှာစီးပွားရေးလုပ်ငန်းရှင်ကြီး Donald Trump အနိုင်ရပြီးဈေးကွက်ထဲ Bitcoin သုံးဆွဲမှုကိုအားတန်ကြတဲ့ Republican ကိုယ်စားလှယ်လောင်းတွေကပါအမေရိကန်လွှတ်တော်အတွက်အနိုင်ရလိုက်တာကြောင့်ဈေးကွက်ထဲ Bitcoin ဝယ်ယူစုဆောင်သူတွေများလာတဲ့အတွက်အခုလိုရုတ်တရက်ဈေးတက်လာတာလို့လဲသုံးသပ်ကြပါတယ်ခင်ဗျာပင်လယ်ကူးသင်းမောတွေတိဆောက်ရောင်းချပေးတာလိုမျိုးအကြီးစားဆက်မှုလုပ်ငန်းတွေမှာအောင်မြင်နေတဲ့တောင်ကိုရီးယားနိုင်ငံဟာအရေးအသွေးပြေဝစိတ်ချရတဲ့ကာကွယ်ရေးခန္ဓာတို့ယင်းနဲ့စစ်လက်နက်ပစ္စည်းတွေကိုထုတ်လုပ်ပြီးကမ္ဘာဈေးကွက်ထဲဖြန့်ဖြူးနိုင်ဖို့ရည်ရွယ်ချက်နဲ့2024ခုနှစ်ထဲပြပွဲတွေတောင်ပြုလုပ်ခဲ့တာပါအခုတော့တောင်ကိုရီးယားတောင်ပိုင်းကျုံဆန်းခရိုင်ချန်ဝမ်မြို့ကလေကြောင်းနည်းပညာပစ္စည်းတို့ဆက်ရုံမှာကိုရီးယားဘာသာစကားနဲ့ကောင်းငင်နဲ့ဖြတ်သွားတဲ့မြားလိုအဓိပ္ပာယ်ရတဲ့ချုံကန်းလေကြောင်းရံကာကွယ်ရေးစနစ်ရတဖက်ရန်သူပြစ်လွတ်လိုက်တဲ့ဒုံးကျည်ကိုဂျားဖြတ်တားဆီးနိုင်တဲ့ဒုံးခွင်းဒုံးအမျိုးအစားတွေစမ်းသပ်ထုတ်လုပ်နေပြီးနောက်ဆုံးအချောအသက်အဆင့်ရောက်နေတာကို AFP သတင်းဌာနကသီးသန့်လေ့လာခွင့်ရခဲ့ပါတယ်분단국가다보니까무기체계개발부터실제품질တောင်내မြောက်ကိုရီးယားကအခုထိစည်ရေးတင်းမာနေတာဆိုတော့လက်နက်ထုတ်လုပ်မှုအပိုင်းမှာနိုင်ငံတော်အဆင့်အနေနဲ့စဉ်တကြထူထောင်ခဲ့ပြီးတော့စမ်းသပ်ထုတ်လုပ်မှုတွေကလည်းအရေးသွေးပြေဝစွာထုတ်နိုင်တဲ့အထိရည်ရွယ်လှုပ်ဆောင်နေတာပါကျွန်တော်တို့စီကထုတ်လိုက်တဲ့ပစ္စည်းတွေဟာအရေးသွေးရရောစွမ်းဆောင်နိုင်မှုအပိုင်းမှာပါတခြားတိုင်းပြည်ထုတ်ပစ္စည်းတွေနဲ့ရှင်ပြိုင်ရဲပါတယ်တောင်ကိုရီးယားရဲ့ငွေမူဝါဒအရစည်ရေးပဋိပက္ခဖြစ်နေတဲ့နိုင်ငံတွေကိုလက်နက်တင်ပို့တာမျိုးမလုပ်ဘူးဆိုတော့တားမြစ်ချက်ရှိပေမဲ့မကြသေးခင်ကမြောက်ကိုရီးယားအစိုးရဟာသူ့တပ်သားတွေကိုယူကရိန်းစစ်ပွဲမှာရုရှားဘက်ကနေဝင်တိုက်ဖို့ဆေလွတ်ခဲ့တာကြောင့်တောင်ကိုရီးယားအနေနဲ့လည်းသူ့မူဝါဒကိုပြင်ဆင်ပြီးယူကရိန်းကိုကူညီပံ့ပိုးသွားဖို့စဉ်းစားရတော့မယ်လို့သမ္မတယွန်ဆွေယိုကပြောထားပါတယ်။လက်ရှိမှာယူကရိန်းဟာရုရှားရဲ့ဒုံးကျည်တွေကိုကာကွယ်နိုင်ဖို့ဒုံးခွင်းဒုံးတွေအများပြားလိုအပ်နေတာကြောင့်တောင်ကိုရီးယားစစ်ရုံးကအခုထုတ်နေတဲ့ဒုံးကျည်တွေဟာယူကရိန်းကိုပို့ဖို့ဖြစ်နိုင်ခြင်းအများကြီးရှိနေပါတယ်ခင်ဗျာ။